ထက်ခဲရတော့အများကြီးရှိပါတယ်ဒါကြတော့ကျွန်တော်တို့ traditional food လည်းမဟုတ်ပါဘူးထိုင်းက traditional food ဆိုတော့ထိုင်းမှာရောင်းရင်ထိုင်းနေရာဒီငါးကိုမြင်လိုက်တာနဲ့မငံဘူးဆိုတာကိုသိတယ်အရန်စားလို့ကောင်းတယ်ဆိုတာကိုလည်းသိတယ်ဗျာလူတိုင်းနှီးပါလဲကြိုက်တယ်ဒီစားအောင်ငါးကလူတိုင်းကိုကကြည့်ပြီးကြိုက်မယ်လို့ကျွန်တော်ဘယ်တော့မှမျောလင်းမထားပါဘူးအကြည့်လိုက်တယ် customer လို့ယူစားတဲ့သူအားလုံးကြည့်ပြီးစိတ်ဝင်စားတဲ့အားလုံးကိုကျွန်တော်ကအနေနဲ့ပြောပါတယ်စားလုံးဝမငံဘူးလာနှီးကြည့်လို့ရတယ်တခုဆက်ပဲချပြထားပါတယ်အဲ့လိုပဲစတင်ပြီးတော့ရောင်းခဲ့တာဖြစ်ပါတယ်ကျွန်တော်က ID လုတ်ပါတယ်ဒီ2000လောက်ကရင်စလုတ်တာပါအခုလက်ရှိလည်းပဲလုတ်ဆဲပါပဲဒါပေမဲ့အစားအသောက်ကြတော့ကျွန်တော်ကဟိုငယ်လေးကတည်းကစိတ်ဝင်စားပါတယ်အစားအသောက်ကောင်းကောင်းလေးတွေဆန်းဆန်းလေးတွေဆိုကျွန်တော်လေးလာပြပါတယ်ဒီကြတော့အခုလက်ရှိလည်း ID လုတ်နေတဲ့ခါကျတခါလေးစားခြင်းနဲ့ဟာမျိုးဆို YouTube ပေါ်တော့ကြည့်ပါတယ်ဗျာဒါပေမဲ့အဲ့မှာဒီစားအောင်ငါးခင်းနေတွေ့တဲ့ခါကျတော့ကျွန်တော်အရန်သဘောကျသွားတာပါနော်ဝေးလေးနဲ့ဒါမီးရေးလေးနဲ့တည်တည်ချာချာလေးကိုပဲกินပြီးထားတာခင်ဗျဒီကတော့ဒီလိုဖောင်းဖောင်းလေးဆိုရင်ပိုးစားလို့ကောင်းတယ်ကြာကြာကြီးတဲ့ဆိုင်ရင်နောက်တစ်ခါဒါကြက်လို့ကြမ်းမန်းတော့မသိဘူးဒါမီးအေးလေးနဲ့တည်တည်ချာချာလေးกินထားလို့ပေါ့နော်ဒီငါရဲ့ကောင်းတဲ့အချက်ကဘာကြောင့်လဲဆိုတော့ဒီမှာအခြေခွန်နေရှိပါတယ်ကျွန်တော်တို့အခြေခွန်ထိုးမထားပါဘူးအဲ့တော့ကြောင့်မလို့စားအတွင်းထဲမဝင်တော့ပါဘူးခင်ဗျစားငံမလားငံမလားဆိုပြီးတော့ထင်တဲ့အကူမကြီးပဲကျွန်တော်ပြောကြတာပါစားဘူးရဲ့စားနေကြလူရတော့သိပါတယ်ဒါဆိုရင်အခြေခွန်ခံထားရတော့ကြောင့်မလို့စာအတွင်းနဲ့မရောက်ပါဘူးစားငွေလေးပဲဝင်သွားတာဖြစ်ပါတယ်မီးနဲ့တွေ့ရင်အော်တိုမာသွားတယ်ဗျာမာသွားရဲ့ခါကျတော့အရေကွန်လည်းမတူးတော့ဘူးအပေါ်မှာစားလေးကမာမာတောက်တောက်လေးဖြစ်သွားပါတယ်အခုဆိုဒီမှာဆိုစားဆိုကက်ပြီးတော့မာတောက်နေပါတယ်ဟုတ်ပြီဒါလေးကိုကျွန်တော်ပုတ်ပြီးခွာပေးလိုက်တယ်ခွာပြီးတော့ဒီမှာအရေကွန်လေးကိုခွာပြပါမယ်အသားနူးဤပြီးတဘာဝသူ့ရဲ့ငါးအစီလေးနဲ့ပဲချက်သွားတာဖြစ်ပါတယ်အချုံမုံအသားမုံလုံးဝမပါပါဘူးအဲ့ဒါကြောင့်မလို့ငါးရတာဆစ်ဆစ်စားရပါတယ်ငါးရဲ့အစီအရာလူတိုင်းနဲ့တည့်ပါတယ်များသွားဖြစ်မှာစားအုံးငါးကင်ဖြစ်လာဘူးကကျွန်တော်ကအညာသားဆိုတော့ငပီးအုံးတာလို့ပါလို့ရှိရဗျာငပီးအုံးတယ်ဆိုတာကတ်လိုက်တာအဲ့လိုပေါ့နော်ရောင်းမလေးမှာငပီးလေးလားအဲ့ငပီးအုံးလေးနဲ့မနက်စာရီပိုင်းစားရတဲ့အချင်းရှိရောဒါလည်းစားအုံးငါးကင်လို့ကြောင်းလိုက်ရင်ကောင်းမယ်ဆိုပြီးတော့ကျွန်တော်အဲ့ဒီဟာရတယ်နာမည်လေးကစာအောင်ငါးခင်ဆိုပြီးကိုယ်စားကိုကျွန်တော်စဉ်းစားလိုက်တယ်အဒီပါဖောင်ဆိုတာလဲယူရရလို့စာအောင်ငါးခင်ပဲဗျနှစ်ခုလုံးကမြန်မာလိုကစာအောင်ငါးခင်စိုင်နာမည်ကယူရရလို့နာမည်စိုင်နာမည်ဆိုရင်တော့ပါဖောင်ပါဒီငါးခင်ရဲ့အသာချက်ကအခြေကွန်အရေကွန်ခံထားရတဲ့အသားနဲ့မြေကိုလုံးဝမထိဘူးပြီးကြတော့ဒီစီသုံးမကင်တဲ့တယ်လဲကယ်လိုရီမတက်ဘူးပြီးကြတော့သဘာဝငါးရတာဖြစ်တယ်အချုံမုံအသားမုံဓာတုပေဒဟိုခက်မိကေလုံးဝမပါဘူးအဲ့လိုမျိုးလေးတွေကျွန်တော်စဉ်းစားရတယ်စဉ်းစားပြီးရင်ကျွန်တော်ဒီမှာရောင်းတဲ့သူတွေကိုအဲ့ဒါကိုနှုတ်တိုက်ကျွန်တော်ချက်ခိုင်းတယ်အဲ့လိုပြောပြီးလာတဲ့ကစတမာတွေကိုအော်ရောင်းတာကျွန်တော်ကိုယ်တိုင်အော်ရောင်းတာ